ကျွန်တော်ရဲ့ဂီတတန်း6နှစ်အတွင်းမှာကျွန်တော်ဒီနေ့အပျော်ဆုံးပါဒီနေ့ဂုံးပေါ်ကလူတွေဒီစိန်အောက်ကလူတွေအားလုံးကကျွန်တော်ရဲလေးကိုတကယ်ချစ်လို့ Hip Hop ဂီတ R&B ဂီတအားလုံးမျက်နှိုးလို့လာတဲ့ပရိသတ်တွေလို့ကျွန်တော်ယုံကြည်လိုက်ပါပြီကျွန်တော်တို့ကပရိသတ်တွေအတွက်ကျွန်တော်အမြဲတမ်းရှိနေမှာပါတကယ်ပါကျွန်တော်တို့ရဲ့ပွဲကြီးကပြီးဆုံးဖို့အတွက်နည်းနည်းပြီးကက်လာပြီဝမ်းနည်းစရာကြီးကျွန်တော်ပြိတ္တရထင်နေကြမယ်အဲ့လူတရားကိုကျွန်တော်မချစ်ဘူးလို့ထင်နေတယ်ဗျဒါမဲ့ကျွန်တော်အဲ့လူကိုအရန်ချစ်တယ်အရန်ချစ်လို့လို့ကျွန်တော်သူ့အတွက်တစ်ချင်းတစ်ပုတ်ဆိုခဲ့တယ်သူ့ကိုကျွန်တော်တောင်းဆိုတာပါကျွန်တော်ပဲသူ့ကိုမချစ်တာမဟုတ်ပါဘူးကျွန်တော်ဖွယ်ကိုအဲ့လူတရားကကြည်တင်ရနဲ့လာမကြည့်နိုင်ခဲ့တဲ့အတွက်ကျွန်တော်အရန်ဝမ်းနေပါ DJ အဲ့တစ်ချင်းလေးကိုကျွန်တော်အားပါဆုံးရင်လို့ပါကျွန်တော်ပွဲနေမှာတော့တော့မဆိုတဲ့တခြင်းလေးပါအားလုံးပျော်နေတဲ့အချိန်မှာဒီတခြင်းကိုကျွန်တော်ဒီနေ့တော့ဆိုးပါပြီကျွန်တော်ရဲ့အိမ်ဦးနဲ့ဒီတော့အဖေတွေကသူတို့ရဲ့ချစ်တွေကိုဘယ်တော့မှထုံးမပြတတ်ပါဘူးစင်းထဲမှာပြတ်သိပ်ပြီးတော့ခံစားရတဲ့ဒဏ်ရာတွေကိုလူတွေကနားထောင်ပေးမယ်ကလေးတယောက်ရဲ့မှန်တာတွေကိုငါရေးတဲ့စာသားတွေကအတိတ်ပဲရှိပြီးလက်ညောင်းနေလဲဒါတွေကမမှုဘူးငါဘဝရဲ့အကြောင်းတွေပဲဒီသားစုကံကြမ္မာရဲ့ပြောင်းလဲမှုကမကောင်းခဲ့ပါသိရကြောတန်တဲ့အိမ်ကိုဈေးရင်နေပြီးရောင်းခဲ့တာနောက်ပြီးတော့ဓမ္မဝိဟာရလမ်းကအိမ်ကိုပြောင်းခဲ့တာကြောင်မြောင်းကခေါလာမှာနေပြီးတော့ဘဝကိုချောက်ခဲ့တာချိန်ရှိသမျှစူးစမ်းပြီးနာကတ်တွေစိတ်ကမချခဲ့ပါမိဘကိုပြေရှာကျွေးမဲ့စိတ်ချဒီကသာအလဲပါလေးစားတဲ့ကျွန်တော်အဖေကမိသားစုအတွက်ဦးဆောင်ပါဒါပေမဲ့မပြောင်းလဲမှုနဲ့တိုင်းပဲအဖေကမထူးရောက်ပါအိမ်ထဲမှာနေနေရင်စကားတွေကညာလိုက်ချက်လာတာမိဖေကအခုမှတုံ့လဲမေးပြေရမှခက်လာတာအဲ့ဒီကြောင့်ကိုတွေးရင်မျက်ရည်ကအလိုလိုပဲတက်လာတာရှင်ပတ်တဲ့ထိုးထည့်ထားတဲ့ဒဏ်ရာကလည်းပက်လာတာအေးမဲချိန်မှပြောင်းလဲရမယ့်ညာလာမှလည်းအေးဒီတိုင်းပဲကျွန်တော်တို့ဒုက္ခတွေရဲ့ကြားကအေးလုံးတွေကအရှင်တွေခါချောင်းနေပြီတစ်ချက်လောက်ကြည့်ပါအားနေနေတဲ့မျက်လုံးတွေကိုဟေးချောင်းသာရေဆုံးပေးရင်ပြန်လာပေးပါအေးမိုးချုံပါကိုရဲမဲ့ချောင်းနေခဲ့တာအပင်နဲ့မေအစင်ပြေနေရင်ပြောင်းမှမြင်ဒီစိတ်ဆင်းရဲမှုတွေကိုထားခဲ့ခြင်းနဲ့အတောင်းမှပဲအပြစ်မှဝေမကန်မောပန်းတဲ့ဖြစ်ကုန်မေမသိဘူးကျွန်တော်အိမ်ကိုပြန်လာတိုင်းချောင်းသာရေဆုံးပေးမရှိဘူးလှုပ်ထဲမှာနာကျင်လုံးတဲ့ဝေဒနာကိုပြောင်းမလို့ဘာမှမချခြင်းဘူးไอ้ช่องอย่างเหมาะสู้ตะเฉยมาตะโกก้องสั่นพี่ทรัพย์ตั้วขึ้นเนี่ยอวยกูดาบิเมะมาท้าแกနိုင်กูจนตိတ်ชิดเตอเมกูออมมีมุฤชิลายินเปาะเสียยาฤตรีลุตาฤกูมากะนาบูละอเปกูจนเลยเมมะโดมะเงเจยัดตาโกเลเชยวินกูอาจาเลยตรุมีบาฤเยด้วยด้วยมุกูตรุเลยไม่ติดจาบูไอ้มาเนี่ยโดจินาบ่ดีโลမျိုးฤไม่ชิจาบูงาโดไอ้เยอนาคตกูงาโกไหนเนี่ยไม่ติดหาบูอย่างด้วยฤส่งเนเนเนดีไอ้กะเลกูมะเป็ดလာကိုတက်လိုက်ဆင်းလိုက်လို့တဲ့အမေလဲအသက်ကြီးပါတယ်ပျက်စီးပါကွယ်အဖေကိုအမြဲတမ်းကုန်ယူပြီးသားအိမ်ထဲမှာစီစီရဲစရာစကားတွေကိုလည်းတမကြီးပါနဲ့အေးမဲချိန်မှပြောပြရရင်ကြလာမှာနဲ့အေးဒီတိုင်းမှာကျွန်တော်တို့ဒုက္ခတွေရဲ့ကြားကအေးအနေလုံးတွေကအခြေတွေခါချောင်းနေပြီတစ်ချက်လောက်ကြီးပါအားနေနေတဲ့မျက်လုံးတွေကိုအေးချောင်းသာရေဆုံးပေးရပြန်လာပေးပါအေးမိုးချုံပါကိုရဲတဲ့ချောင်းနေခဲ့တာအဖေနဲ့မေမမေ့နိုင်တာတွေပြောပြခြင်းနဲ့အရှင်ကရှင်ခဲတို့ရောင်းတဲ့ဘဝကိုပြန်မရောက်ချင်ဘူးနောက်ပြီးတော့ကုံစုံဆိုင်ရောင်းတဲ့အချိန်ကိုပြန်မသွားချင်ဘူးရက်ွက်ကပေးတဲ့စံကိုတန်းစီတဲ့လူပြန်မဖြစ်ချင်ဘူးဆွေမျိုးတွေစီမှာပတ်သက်ကြီးတဲ့အမေကိုမမနာဘူးလားသမင်းတို့စားရတဲ့ကျွန်တော်တို့ပြစ်ကိုတမ်းမပြေချင်ဘူးကျွန်တော်ကြည့်လေကြည့်ရှင်လာကမပေးနိုင်တာကိုကြည့်ရနိုင်လားလူတွေကဝိုင်းပြီးအမေကိုပြောနေတာတွေမခံစားနိုင်ဘူးဒါတွေကိုရောင်းတော့တော့ငါစိတ်နာနိုးလို့မတွေးချင်ဘူးစာမျက်နှာပေါ်မှာလူတွေသိအောင်လို့လည်းမရှင်းချင်ဘူးဒီသချင်းကိုနောက်တောင်ပြီးမိသားစုအတွက်ပေးမိနေပါစေကမ္ဘာပေါ်မှာရှိတဲ့အိမ်တိုင်းသားရပြီးတော့ဆက်ပြေးပါစေမဲချိန်မှပြောပြရပြီးရလာမှလည်းဒီတိုင်းပဲကျွန်တော်တို့ဒုက္ခတွေရဲ့ကြားကအေးမျက်လုံးတွေကအရှင်တွေခါချောက်နေတစ်ချက်လောက်ကြည့်ပါအားနေနေတဲ့မျက်လုံးတွေကိုအေး
်ချိန်မှာပြောစရာတွေရလာမှလဲဒီတိုင်းပဲကျွန်တော်တို့တို့ကတည်းကကအေးမျက်လုံးတွေကအရင်တွေကကြောက်လို့လက်ချက်တော့ကြည့်ပါအားငယ်နေတဲ့မျက်လုံးတွေကိုဆောင်းလာရီဆိုပြီးပြန်လာမေးပါမိုးချုံမှာကိုရဲမကြောက်နေကြတာအပင်နဲ့မေးအာထားခဲ့ခြင်းနဲ့အနိုင်ဟောင်းပါပဲကျင်းနေမှဖြစ်ပါတယ်ရဲလေးကိုကျင်းတဲ့ဆိုရင်လက်ကောက်တန်တဲ့ကျဲကြီးနဲ့အားပေးပေးပါနောက်ကြနောက်ကပါလဲဒီလိုပွဲမျိုးရကျွန်တော်တို့တင်ဆက်သွားမှာဖြစ်ပါတယ်ကျွန်တော်တို့အားပေးရင် hip hop ကိုအားပေးရဆိုရင်လက်ကောက်တန်ကျဲကြီး Thank you ပါကြိတ်ကူဆိုနင်းပြောလိုက်ပါငါ့ကိုလည်းချစ်ဘူးဆိုရင်